AMH မြန်မာ channel မှာနေကြိုဆိုပါရစေကျွန်တော်ဒီနေ့ပြောပြပေးသွားမှာကတော့ကက်ကက်အခြေခံဘယ်လိုသုံးရမလဲဆိုတာလေးပြောပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကက်ကက်ထဲကိုဝင်အောင် internet line လေးဖွင့်ထားပေးပါကက်ကက်ထဲကိုဝင်လိုက်ပါ new project ဆိုတာလေးကိုချက်နေပေးပါဒီမှာ photo video ကျွန်တော်နှစ်ခုရှိပါတယ်ကြိုက်တာရွေးထည့်လို့ရပါတယ်နောက်တော့ photo ပဲရွေးထည့်လိုက်ပါမယ် okay photo ရွေးထည့်ပြီးရင်ဒီမှာအရေးကြီးတာတို့တွေဘောင်းလေးကိုဘောင်းချပေးရမှာဖြစ်ပါတယ်အဲ့တော့ဒီထဲဝင်လိုက်ပါဒီမှာကို ratio 16ရှိရယ်16 ratio ကိုရှိရယ်ကျန်တာလေးတွေလည်းရှိပါတယ်အဲ့တော့ကိုကြိုက်တာလေးကိုထားပြီးကိုဘယ်လို video လုပ်ချင်လဲကို ratio 16လုပ်ချင်တယ်လား16 ratio ကိုလုပ်ချင်လားကိုကြိုက်တာလုပ်လို့ရပါတယ်โอเคကျွန်တော်တော့ဒါလေးပဲလုပ်လိုက်ဝင်ဒါလေးရသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအောက်မှာဒီမှာ audio ပေါ့နော် audio မှာကျွန်တော်တို့တခြင်းလေးတွေထည့်လို့ရတယ်ဒီဘက်က file ဆိုတာလေးကိုနှိပ်လိုက်တာနဲ့ကိုယ့်ရဲ့ file နဲ့တခြင်းတွေရလာမှာဖြစ်ပါတယ်ဟုတ်ပြီဒီဘောကပြောက်လေးကိုနှိပ်ပြီးတော့ကျွန်တော်တို့ဒီမှာအောက်ကဒီစတန်းလေးကိုနှိပ်ပေးပါအဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာချင်းစာသားရောက်လာမှာဖြစ်ပါတယ်ချင်းစာသားရောက်လာပြီဆိုလို့ရှိရင်ဒီချင်းစာသားတွေကျွန်တော်တို့ V တွေပါလေထောက်လို့ရပါတယ် V ထောက်ပြီးအဲ့ဒီလုပ်လို့ရပါတယ် V ထောက်ဖို့ရတယ်ဒီထဲကိုဝင်လိုက်ပါโอเคကျွန်တော်ချင်းလေးကိုရင်တစ်ခေါက်နားထောင်ကြည့်မှာပေါ့နော်โอเคအဲ့ဒီချင်းလေးတိုင်းပြီးလိုက်ထောက်မှာဖြစ်ပါတယ်โอเคအဲ့လိုလေးတွေပြီးထောက်ပြီးတော့လည်းသုံးလို့ရပါတယ်ဒီမှာအမှန်ကြီးလေးနေလိုက်ပါဟုတ်ကဲ့ပြီးတော့ပြီးသုံးလို့ရတယ်ပြီးရင်ကိုကဒီပုံလေးတွေကိုအဲ့လိုမျိုး V လေးတွေမှာလည်းထားလို့အဆင်ပြေတယ်အဲဒီပုံလေးကိုကြိုက်တဲ့လောက်စက္ကန့်မှာလည်းထားလို့ရတယ်အဲဆိုရင်ဒီမှာပုံလေးကိုတစ်ချက်ထောက်လိုက်မှာပေါ့နော်ပုံလေးကိုထောက်ပြီးလို့ရှိရင် animation ဆိုတာလည်းဝင်ကြည့်လိုက်မယ် animation ဆိုတာလည်းဝင်ကြည့်လိုက်ရင်ဒီမှာပုံဝင်လာမဲ့ effect လေးတွေရှိရယ်ထွက်သွားမဲ့ effect လေးတွေရှိရယ်ပြီးရင်အလဲမှာဒီပချင်းအတွက်နဲ့တူပုံသေးလုံနေမဲ့အားလေးတွေရှိရယ်ကျွန်တော်ဝင်လိုက်မယ်ပေါ့နော်ဝင်ပြရတယ်ဒီမှာ effect တွေအများကြီးပဲဗျကိုကြိုက်ရအောင်သုံးလို့ရပါတယ်ဒါလေးသုံးလိုက်မယ်ပြီးရင်ဒီမှာကိုထားရင်တော့စက္ကန့်မှာလည်းထားလို့ရပါတယ်ကိုကဒီမှာ 9.2 စက္ကန့်ရှိရယ်အဲ့ရှင် 9.2 စက္ကန့်နေလည်းထားလို့ရတယ်တဝက်ပဲထားလို့ရတယ်ကိုကြိုက်လို့လေးထားကြည့်ပါမယ်โอเคအဲ့လိုမျိုးလေးထားလို့ရတယ်ပေါ့နော်โอเคဟုတ်ပြီဗျဒီမျိုးလေးထားပြီးလို့ရှင်ကျွန်တော်ဒီမှာနောက်မှာကက်ကက် logo ကြီးပါနေတဲ့အတွက်ကြောင့်မလို့အဲ့ကက်ကက် logo ကြီးကိုဒီမှာ delete လုပ်ပြီးဖြတ်လို့ရပါတယ်ဖြတ်လိုက်ပါပြီးရင်နောက်တစ်ပုံထပ်ဖို့အတွက်အပေါင်းနှိပ်လိုက်တော့နောက်တစ်ပုံထပ်ထည့်မယ်ပေါ့နော်โอเคဒီမှာနောက်တစ်ပုံရလာပြီနောက်တစ်ပုံရလာပြီဆိုတော့ကျွန်တော်တို့ဒီပုံလေးလည်းရှင်းနောက်ပြန်ချိန်လို့ရတယ်ပုံအကြိုင်းထောက်ပြီးဒီဘက်လေးတွေကိုလိုချင်လို့သွားပြီးချိန်လို့ရတယ်ပြီးရင်စက္ကန့်လေးတွေကိုကြိုက်လို့ချိန်လို့ရတယ်โอเคဟုတ်ပြီအဲ့ဒါကျွန်တော်တို့ဒီမှာတက်စာရေးမယ်ပေါ့နော်စာလေးကိုကြိုက်လို့ရိုက်လိုက်ပါပါတယ်โอเคဒီမှာစာလေးရပြီဆိုလို့ရှိရင်ဒီထဲကိုပြန်ဝင်နိုင်မယ်ပေါ့နော်ဒီမှာကိုကြိုက်တယ်လို့လေးတွေဒါ font လေးတွေပေါ့နော်စလုံး font လေးတွေရွေးလို့ရပါတယ်ပြီးလို့ရှိရင်ဒီမှာ style နဲ့ကိုသွားလိုက်ပါဒီမှာလည်းကိုကြိုက်တဲ့အရောင်လေးတွေ change ပြီးသုံးလို့ရတယ် effect ထဲကိုသွားမယ်ဆိုလည်းကိုကြိုက်တာလေးတွေဒီမှာပြန်ထည့်လို့ရတယ်ဟုတ်ပြီဒီမှာ animation နဲ့ကိုထောက်ပါမယ် animation ကခုနကကျွန်တော်တို့ပုံမှန်သုံးရလိုမျိုးပဲပေါ့နော်စကြောင်းလေးတွေဝင်လာလေးတွေရှိရယ်ဒီမှာထွက်သွားမယ့်ဟာလေးတွေရှိရယ်ဒီမှာပုံတွေလေးလှုပ်နေတာလေးရှိအဲကျွန်တော်တို့အဝင်ထဲကိုသွားမယ်ပေါ့နော်စကြောင်းလေးတွေဘယ်လိုလေးဇလန်းထုတ်ပြီးဝင်လာမယ်ပြီးရင်ဒီမှာစက္ကန့်ကိုကြိုက်တယ်လို့လည်းထားလို့ရပါသေးတယ်ပြီးရင်ထွက်ကိုပြန်သွားမယ်ပေါ့နော်အထက်မှာလည်းဒီမှာကိုကြိုက်တယ်လို့လေးသုံးလို့ရတယ်ပေါ့နော်โอเคဒီမှာထွက်လေးတွေကလည်းကိုကြိုက်တယ်လို့စက္ကန့်လေးထားလို့ရတယ်လို့ရှိရင်ဒီနောက်ဆုံးကလေးသွားပြီးတော့ခေါင်းအလဲမှာကိုကြိုက်တယ်လို့လေးထားလို့ရပါတော့โอเคအဲ့လိုလေးပေါ့ဟုတ်အဲ့လိုလေးထားလို့ရတယ်အဲ့လိုလေးပြီးသွားပြီဆိုလို့ရှိရင်ဒီမှာ overlay ဆိုတာရှိရယ်ဒီဟာလေးကိုထပ်နေပါ overlay မှာ
ကိုကြိုက်တဲ့ပုံလေးတွေဒီမှာရေးပြီးထည့်ကြည့်ပါโอเคဒီမှာပုံလေးတွေပုံရောက်လာပြီကြိုက်တဲ့လိုလေးလုပ်လို့ရပါတော့ဒီဘက်မှာလည်းပုံလေးတွေကိုမှအဖတ်ထိတ်ထည့်လို့ရပါသေးတယ်ပုံလေးတွေကိုဒီကဒါလေးကတော့ပုံဖတ်လေးထည့်ရလေးပေါ့နော်ပုံဖတ်လေးတွေဒီကနေတော့ထည့်လို့ရသေးရဲ့အဲ့မှာနေပြောင်းသွားတွေ့တော့မသိရโอเคโอเคပြောင်းသွားရဲ့အဲ့လိုမျိုးလေးโอเคအဲ့မှာလည်းထည့်လို့ရတယ်โอเคပြီးလို့ရှိရင်ဒီမှာ effect ထဲဝင်မှာပြီးရင် video effect ကိုနှိပ် video effect မှာလည်းဒီမှာဒီ bar တွေမှာပြောမယ်အများကြီးရှိရပေါ့ကိုကြရလေးတွေဒီမှာ 3D ဆိုတော့ 3D ထည့်ပြီးသုံးလို့ရပါတယ်ဒီမှာကိုကြိုက်တာလေးလည်းသုံးလို့ရတယ်โอเคဒီမှာ 3D လေးတွေလိုမျိုးသုံးကြည့်မယ်ပေါ့နော်အဲ့ဒီမှာအဲ့လိုလေးပေါ့ဒီလေးတွေလည်းသုံးလို့ရတယ်โอเคပြီးလို့ရှိရင်ဒီမှာ audio တွေကိုတစ်ချက်သွားကြည့်မယ်ဒီမှာ effect ဆိုတဲ့ကြယ်လေးရှိရဲ့အဲ့ဒါလေးတစ်ချက်နှိပ်ပြီအဲ့မှာဒီမှာကျွန်တော်အတန်မျိုးစုံရပါတယ်โอเคအဲ့လိုလေးသုံးလို့ရတယ်ဒီမှာ fight တိုက်ခိုက်တာလေးလည်းတစ်ချက်ကြည့်ကြည့်မယ်ပေါ့နော်ဟုတ်ပြီအဲ့လိုတန်လေးလည်းရပါတယ်ကျွန်တော်တို့ TikTok မှာအဲ့လိုတန်လေးတွေ့ပြီးမယ်လို့ထင်ပါတယ်ဟုတ်ပြီဗျအဲ့ဒါတော့ကိုကြိုက်ရအောင်သုံးလို့ရပါတယ်ဟုတ်ပြီကျွန်တော်ဒီမှာ adjust ဆိုတာရှိပါတယ်ဒါကကြတော့ပုံကိုကိုရတယ်သူ color လေးတွေချိန်တာပေါ့ဗျာပုံမှန်မဟုတ်ပါဘူးကျွန်တော်တို့ video တွေမှာလည်းဒီလိုလေးကိုကြိုက်တဲ့လိုလေးတွေ color လေးတွေချိန်လို့ရပါတယ်အကုန်လုံးအသုံးပြုလို့ရပါတယ်ဒါလေးရအယောင်လေးပေါ့ဗျာโอเคပါအဲ့လိုလေးချိန်ပြီးတော့လည်းသုံးလို့ရပါတယ်โอเคဟုတ်ပြီဗျဒါကတော့ခုနချိန်လိုက်တဲ့ကျွန်တော်ကာလာလေးပါပုံအကုန်လုံးမှာလုပ်ချိန်ရင်ဒါလေးကိုမှဗီဒီယိုအဆုံးထိအဲ့လိုမျိုးလေးထားပေးလိုက်ပုံအကုန်လုံးချိန်ပါတယ်ဟုတ်ပြီကျွန်တော်တို့ဒီမှာတစ်ချက်သုံးပြပေးမှာတခုရှိပါသေးတယ်ပုံမှာကျွန်တော်တို့ပုံလေးတွေတေးသွားမယ်ကြီးသွားမယ်လေးတွေကိုကျွန်တော်တို့ဒီကတပိကံပြောက်လေးနဲ့လုပ်တာဖြစ်ပါတယ်တပိကံပြောက်လေးကိုတစ်ချက်နှိပ်မယ်နောက်တစ်ချက်ထပ်နှိပ်မယ်ပေါ့နော်နောက်တစ်ချက်ထပ်နှိပ်ပြီးဒီမှာသေးမယ်သေးပြင်နောက်တစ်ချက်ထပ်နှိပ်ပြီးဒီမှာပြန်ကြီးလာမယ်โอเคပြန်ကြီးလာပြီးရင်ဒီမှာနောက်တစ်ချက်ထပ်နှိပ်မယ်ပြန်သေးမယ်ပြီးရင်နောက်ဆုံးပုံဆုံးလေးမှာတစ်ချက်ထောက်ပြီးတော့မူလအတိုင်းပြန်ကြီးလိုက်မယ်ပေါ့ဗျာပြီးရင်ဒီဟာလေးတွေပြောက်လေးရဲ့အကြောင်းမှာကျွန်တော်ခရက်ဆွဲရမှာဖြစ်ပါတယ်ခရက်ဆွဲဖို့အတွက်နောက်ထပ်ကိုသွားလိုက်ပါဒီမှာခရက်ဆိုတာရှိပါတယ်ခရက်မှာကိုကြတဲ့လိုလေးဆွဲလို့ရပါတယ်โอเคဒီခရက်လေးတွေကြားထဲမှာပြောက်လေးကြားထဲမှာခရက်ဆွဲမှာဖြစ်ပါတယ်ဟုတ်ပြီဟုတ်ပြီအဲ့လိုမျိုးလေးဆွဲပေးလိုက်ရင်ဒီမှာဖွင့်ပြပါမယ်အဲ့လိုလေးတွေပုံလေးတွေလုပ်လို့ရပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ save ဖို့အတွက်အခုလုပ်ပြီးဆိုရင်920လေးဆိုနှိပ်မယ်ပြီးလို့ရှိရင်ဒါလေးကိုကျွန်တော်တို့1080အဆုံးပြအောင်လုပ်ပြီးလို့ရှိရင်စိတ်တို့ဒီမှာမြားလေးကိုနှိပ်ပြရတယ်ကျွန်တော်တို့ဗီဒီယိုစိတ်နေပါပြီโอเคကျွန်တော်တို့စိတ်မပြတော့ဘူးပေါ့နော်โอเคမိတ်ဆွေတို့ကဒါကိုဒါမလုပ်ချင်ဘူးဒီများကြီးလုပ်ပြီးတော့သုံးညင်မယ်ဆိုလည်းရပါတယ်ကျွန်တော်အောက်ဆုံးမှာကတ်ကြီးရဲ့ဒီဘက်မှာဒီဟာလေးရှိပါတယ်အဲ့ဒါလေးတစ်ချက်နှိပ်ပေးပါဟုတ်ပြီဗျအဲ့ဒါလေးရောက်လာပြီဆိုရင်ကျွန်တော်တို့ဒီမှာနှိပ်ကြည့်လို့ရပါတယ်ကိုကြိုက်တဲ့ဗီဒီယိုလေးပေါ့ဗျာ
လေးကိုသုံးပါဆိုရင်ဒီအောက်ကလေးနှိပ်ပါဒါလေးကိုနှိပ်ပါပြီးရှင်တို့ဒီမှာထည့်ခိုင်းနေပေါ့နော်ပုံထည့်ခိုင်းနေပေါ့โอเคပုံလေးထည့်လိုက်မယ်နော်မသုံးဖို့ထည့်ပြီးရင်ဒီများလေးနဲ့သွားလိုက်ပါပြီးရင်ဒီမှာဒါလေးနှိပ်ပြီးဖွင့်ကြည့်လို့ရပါတယ်โอเคအဲ့ဒီစိတ်မဲ့ဆိုရင်ကျွန်တော်ဒီမှာအထက်မှာသတိထားမိလားမသိဘူးဗျကက်ကက် logo လေးဒီမှာပါနေတယ်ကက်ကက် logo မပါအောင်ဘယ်လိုစိတ်မလဲအဲ့ဒါကျွန်တော်တို့ဒီမှာ export တစ်ချက်သွားကြည့်မယ်လို့ရှိရင်ဒီမှာ TikTok တစ်စိတ်လေးနဲ့အဖြူတန်းလေးကိုတွေ့မယ်လို့ထင်ပါတယ်အဲ့လေးတစ်ချက်နှိပ်ပါအဲ့ဆိုရင်ကျွန်တော်တို့ကဒါ TikTok နဲ့စိတ်လိုက်ပြီပေါ့ဗျာ TikTok နဲ့စိတ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့အဲ့ကက်ကက် logo ကြီးကမပါတော့ဘူးပေါ့ဒါလေးပြည့်သွားလို့ရှိရင်တော့ TikTok မှာတင်မလားဆိုပြီးမှရှိပါတယ်အဲ့အောင်တော့မတင်မဲနဲ့ပြန်ဖတ်ထွက်ခဲ့ရမှာဖြစ်ပါတယ်ဟုတ်ပြီဒီလိုလေးဝင်သွားမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒါအချက်နေပါမယ်ပြန်ထွက်လိုက်မယ်ထွက်လိုက်ပြီးအပေါ်မှာနားဆောင်လို့ရှိရဲအဲ့ဒီနေပြီးတိုင်းရတယ်ပေါ့နော်ဒီမှာလည်းအများကြီးပါပဲဒါလေးလည်းသုံးလို့ရတယ်ပေါ့နော်5 ပုံထည့်ခိုင်းနေဗျဟုတ်ပြီကျွန်တော်5 ပုံထည့်ကြည့်မယ်1 ပုံ2 ပုံ3 ပုံ4 ပုံ5 ပုံ5 ပုံမကောက်ဗျကျွန်တော်အောက်မှာ10 ပုံထိထည့်ခိုင်းနေပေါ့နော်10 ပုံထည့်ခိုင်းနေကျွန်တော်အကုန်ထည့်ကြည့်လိုက်မယ်โอเคပြီးရင်ဒီဘက်ကများလေးနဲ့သွားမယ်โอเคတစ်ချက်ဖွင့်ကြည့်အောင်โอเคအဲ့ဒါဆိုလို့ရှိရင်ဘော export နေပြီးတော့ကျွန်တော်ပြောလို့ကက်ကက် logo မပါအောင်ဒီကဖြူတန်းလေးနဲ့သွားစိတ်လို့ရပါတယ်โอเคโอเคအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာမသိရလေးတွေရှိရင်လည်းကျွန်တော် comment အောက်မှာမေးသွားလို့ရပါတယ်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြရအောင်